အထူးကအဖြစ် COVID-19 အပအဝင်မကြုံစဘူးအကြက်အတဲတည်တည်တန်းကလူသားတိုးတက်မှုကို9နှစ်နောက်ဆုတ်စေခဲ့ပြီးကမ္ဘာလုံးဆိုင်ရာမရေရာမှုလှိုင်းကိုလောင်စာဖြေပေးခဲ့တယ်လို့စက်တမ10ရက်မှာထုတ်ပြန်ခဲ့တဲ့ကုလသမဂ္ဂဖွံ့ဖြိုးမှုအစည်းအဝေး UNDP ရဲ့အစည်းအဝေးခန်းစာမှာဖော်ပြခဲ့ပါတယ်လွန်ခဲ့တဲ့နှစ် 30 မှာ UNDP ကိုဖွဲ့စည်းခဲ့ပြီးနောက်ပိုင်းပထမဆုံးအကြိမ်လူသားဖွံ့ဖြိုးမှုညွှန်းကိန်းတွေဟာ2020နဲ့2021ခုနှစ်တို့မှာနှစ်နှစ်ဆက်တိုက်ကျဆင်းခဲ့တယ်လို့ဖော်ပြခဲ့ပါတယ်။လူသားဖွံ့ဖြိုးမှုညွှန်းကိန်းဆိုတာဟာနိုင်ငံတွေရဲ့လူသက်တမ်းမျှော်မှန်းချက်တွေ၊ပညာရေးအဆင့်တွေ၊လူနေမှုအဆင့်တွေကိုဆိုလိုတာဖြစ်ပါတယ်။လူသားဖွံ့ဖြိုးမှုညွှန်းကိန်းကျဆင်းတယ်ဆိုတာကျွန်တော်တို့နှစ်နှစ်စောပြီးသိမယ်။ကျွန်တော်တို့ပညာတက်မြောက်မှုနည်းမယ်ကျွန်တော်တို့ရဲ့ဝင်ငွေတွေဟာကျဆင်းသွားမယ်ဆိုတဲ့သဘောပဲဖြစ်ပါတယ်လို့ UNDP အကြီးအကဲအာချင်းစတိန်နာက AFP ကိုပြောကြားခဲ့ပါတယ်။သတ်မှတ်ချက်3ခုအရလူတတော်များများဟာအနာဂတ်နဲ့ပတ်သက်ပြီးဘာကြောင့်စိုးရိမ်လာကြတယ်ဘာကြောင့်စိတ်ပျက်လာကြတယ်ဘာကြောင့်ပူပန်လာကြတယ်ဆိုတာကိုနားလည်နိုင်မှာပါလို့၎င်းကပြောကြားခဲ့ပါတယ်လူသားဖွံ့ဖြိုးမှုညွှန်းကိန်းဟာဆယ်စုနှစ်များစွာပုံမှန်မြင့်တက်လာခဲ့ပေမဲ့2020ခုနှစ်မှာစတင်ကျဆင်းလာခဲ့ပြီး2021ခုနှစ်မှာဆက်လက်ကျဆင်းခဲ့ပါတယ်။အရင်9နှစ်ရဲ့တိုးတက်မှုတွေကိုပျောက်သွားစေခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။မတိကျသောခေတ်ကာလများအခြေမကျသောဘဝများလို့ခေါင်းစဉ်တက်ထားတဲ့ထုတ်ပြန်ချက်မှာတစ်ကမ္ဘာလုံးကျဆင်းမှုရဲ့အဓိကမောင်းနှင်အားအဖြစ်ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါကိုဖော်ပြထားတဲ့ဆိုပေမဲ့နိုင်ငံရေး၊ဗန္ဒာရေးနဲ့ရာသီဥတုနဲ့ဆက်နွယ်တဲ့ပြဿနာတွေကလည်းလူတွေကိုနှလန်ပြန်ထူခွင့်မပေးခဲ့ဘူးလို့ဆိုပါတယ်။အရင်ကလည်းကျွန်တော်တို့ကပ်ဘေးတွေကြုံခဲ့ရပါတယ်။အရင်ကလည်းကျွန်တော်တို့ပဋိပက္ခတွေကြုံခဲ့ရပါတယ်။ဒါပေမဲ့အခုကျွန်တော်တို့ပြဿနာတွေစုပြီးကြုံရတာကတော့လူသားဖွံ့ဖြိုးမှုအတွက်ကြီးမားတဲ့အဟန့်အတားဖြစ်ပါတယ်လို့စတိန်နာကပြောပါတယ်။အဲ့ဒီအနောက်ရှက်အဟန့်အတားဟာတစ်ကမ္ဘာလုံးကြုံရတာဖြစ်ပြီးနိုင်ငံ90ကျော်ကိုတက်ရောက်ခဲ့တယ်လို့ UNDP ထုတ်ပြန်ကြမှာဖော်ပြထားပါတယ်။လူသားဖွံ့ဖြိုးမှုညွှန်းကိန်းစည်းရုံးရဲ့ထိပ်ဆုံးမှာဆွစ်ဇာလန်၊နော်ဝေနဲ့အိုက်စ်လန်တို့ဆက်လက်ရှိနေပြီးတောင်ဆူရန်၊ချက်၊နိုင်ဂျာတို့ကအောက်ဆုံးမှာရှိနေပါတယ်။နိုင်ငံတချို့ဟာကက်ရောဂါကနေပြန်လည်နလန်ထူလာပြီဖြစ်ပေမဲ့လက်တင်အမေရိက၊ဆာဟာရာကွယ်၊အာဖရိက၊တောင်အာရှနဲ့ကာရီဘီယံတို့ကနိုင်ငံအများအပြားဟာအကြက်အသေးစိတ်ဖြစ်တဲ့ယူကရိန်းစစ်ပွဲမတိုင်မီအနေအထားကိုပြန်မရောက်သေးဘူးလို့ဆိုပါတယ်။